မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်ဝင်မြို့လေးကနေပြီးတော့မှချူဆူလိုက်ပါရဗျဒီနေ့တော့ကျွန်တော်မိတ်ဆွေများနဲ့အတူတူမိတ်ဆွေများရဲ့လက်ထက်မှာရှိတဲ့ကျွန်တော်တို့ငွေကြေးတစ်ခုကိုခိုင်မာသောနေရာလေးတစ်ခုမှာယင်းနီမြုံနယ်လို့ရောက်အောင်ရဲ့နောက်တစ်ခုအနေနဲ့ကျွန်တော်မိတ်ဆွေများအနေနဲ့နေထိုင်မယ်ဆိုလဲနေထိုင်လို့တင့်လျော်သောနေရာလေးတစ်ခုလည်းဖြစ်ရမယ်နောက်တစ်ခုအနေနဲ့ကျွန်တော်မိတ်ဆွေများအနေနဲ့ပိုင်ဆိုင်မှုအနေနဲ့ခိုင်ခိုင်မာမာရှိပြီးတော့မှကျွန်တော်ရန်နာဘုံမြို့သိမ်းမြောက်ပိုင်းအင်ယာစီမံကိန်းထဲမှာရှိတဲ့ကျွန်တော် PDR ပတ်လေအစာဦးပါပြီးတော့မှရေမီအပြည့်စုံနဲ့အယောင်းဝယ်ပြုလုပ်ထားတဲ့ဈေးနှုန်းတွေနဲ့နားထောင်လို့ကောင်းတဲ့ဈေးနှုန်းတွေဖြစ်တဲ့အစာဦးပါပြီးတော့မှရေမီအပြည့်စုံနဲ့ကျွန်တော်တို့4200တန်းအိမ်ချံဝင်းလေးကိုမိတ်ဆက်ပြီးပြသည်ဗျအဲ့တော့ကျွန်တော်မြေမျိုးစားအနေနဲ့ကတော့ကျွန်တော် GMB ဖြစ်တယ်ဆိုတဲ့တော့အများကြီးပြောစရာမလိုပဲနဲ့ပိုင်ဆိုင်မှုအနေနဲ့ခိုင်မာမှုလေးတစ်ခုရှိပါတယ်ဗျအဲ့တော့ကျွန်တော်ခြံဝင်းရဲ့အနေထားလေးကိုရိုက်ပြတာပါအဲ့တော့မိတ်ဆွေတို့ရှေ့မှာကြည့်နေရင်တော့ကျွန်တော်တို့တစ်ထပ်လို့မြင်ရပါမယ်ကျွန်တော်တို့အောက်ထပ်မြောင်ခန်းကျွန်တော်တို့ဒီရဲ့အဆောက်အဦတစ်လုံးနီးနီးကျွန်တော်တို့မြောင်ခန်းလည်းပါရှိတယ်ဆိုရတော့ကျွန်တော်မိတ်ဆွေများအနေနဲ့စိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ကျွန်တော်မိသားစုဘဝကိုခဏတာအချိန်ပေးမယ်ဆိုတဲ့သူတွေကလည်းသိန်း4200တန်းကျွန်တော်တို့အိမ်ခြံဝင်းလေးတစ်ခုကို GMB တစ်ခုကိုဝယ်ယူလိုက်ုံဖြင့်ကျွန်တော်မိတ်ဆွေတို့ရဲ့မိသားစုကိုကောင်းကောင်းအချိန်ပေးလို့ရတဲ့နေရာလေးတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်ပါတယ်ဗျ။အဲ့တော့ကျွန်တော်တို့အိမ်ခြံရဲ့မျက်နှာစာအခြေဝန်းနေထားလေးတစ်ခုကိုရိုက်ပြတာပါ။ပြီးတော့ကျွန်တော်ဒီနေရာကပြည်ဦးနေမြို့ရဲ့3000ရေနာဘုံမြို့သိအိမ်ယာစီမံကိန်းနေရာဆိုတဲ့တော့အဲ့တော့မိတ်ဆွေတို့အနေနဲ့ကျွန်တော်အခုလို့ပြသနေတဲ့ရန်နာဘုံမြို့သိအင်အားစီမံကိန်းထဲမှာလာရောက်ပြီးတော့မှလေးလာကြည့်ပါသုံးသက်ကြည့်ပါအဲ့တော့ကျွန်တော်မာစတာဆက်အင်ဂျင်နီပြောခဲ့တဲ့ဇကားနဲ့ကိုက်ညီမှုရှိမရှိကိုလေးလာသုံးသက်ကြည့်လို့ရပါတယ်ဗျအဲ့တော့ကျွန်တော်မြေရဲ့အခြေက PDR ပတ်လေပြီးတော့ကျွန်တော်ရှေ့မှာမြင်တွေ့ရတဲ့အဆောက်အဦရဲ့ကျွန်တော်အောက်ထပ်မှာပါတဲ့မြေရောက်ခန်းရဲ့နောက်တစ်ခုအနေနဲ့အာသာချက်ကတောင်ပေါ် view ကိုခံစားလို့ရတာရေကိုပေါင်းဆက်ကြည့်လို့ရတဲ့နေရာလေးတစ်ခုပါပဲဗျအဲ့တော့ကျွန်တော်မိတ်ဆွေများနဲ့အတူတူကျွန်တော်တို့ကဒီအိမ်ထဲမှာဘာတွေဖွဲ့စည်းထားလဲနောက်တစ်ခုအနေနဲ့အခန်းတွေကဘယ်နှခန်းပါလဲကျွန်တော်တို့အနေနဲ့နေမယ်ဆိုရင်ဘယ်လိုပြန်လဲပြီးတော့အသုံးပြုလို့ရလဲဆိုတာလေးလာသုံးသက်ကြည့်အောင်အဲ့တော့ကျွန်တော်ဝင်ဝင်ချင်းမှာတော့ဟောတိုက်အနေနဲ့သူ့အနေနဲ့ပြုလုပ်ထားရဗျအဲ့တော့မိမိအနေနဲ့ဆက်လက်ပြီးတော့မှအခန်းဖွဲ့မယ်ဆိုလဲဖွဲ့လို့ရတဲ့အနေထားလေးတစ်ခုပါပဲဗျအဲ့တော့ကျွန်တော်ဒီမှာကတော့ kitchen နဲ့ dining ရဲ့ area လေးကိုကျွန်တော်တို့အပြင်ဘက်မှာထုတ်ထားတာကိုကျွန်တော်အနေနဲ့တွေးရှိရဗျပြီးတော့ကျွန်တော်တို့ဒီရဲ့အပေါ်ရက်မှာကတော့ master နှခန်းနဲ့ဖွဲ့စည်းထားရဗျအဲ့တော့ကျွန်တော်တို့အောက်မှာကတော့အခင်းအနေနဲ့ကျွန်တော်တို့ကြွေပြားကိုအသုံးပြုပြီးတော့မှခင်းကျင်းထားပါရဗျမိတ်ဆွေတို့အနေနဲ့ကျွန်တော်အခုလိုမိတ်ဆက်ပေးတယ်ကျွန်တော်တို့ဒီဗီဒီယိုတဲကအိမ်လေးကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ကိုနိုင်ခွက်တနားလောက်ကြိုတင်ပြီးတော့မှဖုန်းဆက်ပေးပါဗျအဲ့တော့ကျွန်တော်ကိုယ်တိုင်လိုက်လံပြီးတော့မှပြသပေးပါမယ်မိတ်ဆွေတို့အနေနဲ့စဉ်းစားကြည့်လို့ရပါတယ်ကျွန်တော်တို့မြေရဲ့အခြေက PDR ပတ်လေဂရံမြေဖြစ်တယ်ပြီးတော့ကျွန်တော်ယခုလိုအဆောက်အဦတစ်လုံးပါမယ်ခေါ်ထားတဲ့ဈေးနှုန်းနဲ့အနေနဲ့က3200ဆိုတဲ့အတွက်တော်တော်ကိုအစဉ်ပြေပြီးတော့မှတင်းတင်းပြီးတော့မှဝဲပြောတဲ့နေရာနေထားလေးတစ်ခုမှတည်ရှိပါရယ်ဗျအဲ့တော့ဆက်လက်ပြီးတော့မှကျွန်တော်နဲ့တူတူမြေရောက်ခန်းကိုလေးလာသုံးသက်ကြည့်အောင်အဲ့တော့ကျွန်တော်ပါဝင်ခြင်းအနေနဲ့ကတော့အိမ်နေအနေနဲ့က PDR ပတ်လေတွေနေတဲ့သူတွေရှိတယ်ကျွန်တော်တို့ PDR 200နေတဲ့သူတွေရှိပါရယ်ဗျအဲ့တော့ကျွန်တော်မိတ်ဆွေများကိုကျွန်တော်အနေနဲ့ပြသနေတာပါဒါသည်မြေရောက်ခန်းမှာအဲ့တော့ခုမိတ်ဆွေများကြည့်ရှုနေတဲ့မြေောက်ခန်းစီးတုပ်လို့ပြီးသွားရတော့ပိုင်ရှင်ဈေးပြောင်းမှုရှိပါတယ်အဲ့တော့ကျွန်တော်အခုကာလာအတွင်းမှာလာရောက်ပြီးတော့မှလေးလာသုံးသက်ပေးပါအဲ့တော့ပိုင်ရှင်တဲ့ diet ဆိုတော့ကျွန်တော်မိတ်ဆွေများမနစ်နာသေးဘူးထိတ်တိုက်စိတ်ကြိုက်ဈေးစလို့ရအောင်ကျွန်တော်အနေနဲ့ဆောင်ရွက်ပေးပါမယ်အားလုံးကိုကျေးဇူးများတင်ပါတယ်ဗျ